မင်္ဂလာပါအော်တိုဘာ17ရက်မွန်းလဲ2နာရီအချိန်ထိနောက်ဆုံးရပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါရောင်းမယ်ကျွန်တော်စိုးသူအောင်ပါအာနာသိချင်းကဆလို့စစ်ကောင်စီက14နှစ်အောက်ကလေးငယ်62ယောက်ကိုတပ်ဖြတ်ခဲ့ကြောင်းဦးကျော်မိုးထွန်းက UN အစည်းအဝေးမှာပြောကြားခဲ့တဲ့အကြောင်းမောင်တော်မြို့နယ်လေးရစခန်းသိန်းတိုက်ပွဲမှာအေးတပ်ဖွဲ့ဝင်ကြာဆုံးခဲ့ရတဲ့သတင်းနဲ့ရောနဲ့ PDF ထိန်းချုပ်ရာဒေသမှာသတင်းကျုပ်ပွဲတော့ကျင်းပခဲ့တဲ့ဖြစ်စဉ်တွေကိုပါတင်ဆက်ပေးဖို့ရှိနေပါတယ်။အာနာသိမ့်မိချိန်ကအစလို့စစ်ကောင်စီက14နှစ်အောက်ကလေးငယ်62ယောက်ကိုတပ်ဖြတ်ခဲ့ကြောင်းဦးကျော်မွထွန်းက UN အစည်းအဝေးမှာပြောကြားလိုက်ပါတယ်။အော်တိုဝါ10ရက်နေ့မှာပြုလုပ်တဲ့89ချိန်မြောက်ကုလသမဂ္ဂအထွေထွေညီလာခံတတရကော်မတီရဲ့ကလေးတငယ်များအခွင့်အရေးဘာသာရပ်ခေါင်းစဉ်နဲ့ဆွေးနွေးရာမှာဦးကျော်မွထွန်းကပြောကြားခဲ့တာပါ။2022ခုနှစ်အောက်တိုဘာ9ရက်နေ့ထိအရက်သားပြည်သူ2338ယောက်ဟာစစ်တပ်ရဲ့ရက်ဆက်စွာတပ်ဖြတ်ခြင်းကိုခံရကြောင်းရင်းတို့တွေက62ယောက်ဟာ14နှစ်အောက်ကလေးငယ်တွေဖြစ်ပြီး209ယောက်ဟာအသက်15နှစ်ကနေ19နှစ်အကြာလူငယ်တွေဖြစ်ကြောင်းဦးကျော်မွထွန်းကပြောပါတယ်မြန်မာကလေးငယ်တွေဟာစစ်တပ်ရဲ့အကြမ်းဖက်လုပ်ရက်တွေမှာအဓိကပြစ်မှတ်ထားခံနေရတယ်လို့တာအမကြီးဦးကျော်မွထွန်းကပြောပါတယ်ကလေးတငယ်တွေဟာသူတို့ရဲ့အခြေခံအခွင့်အရေးတွေကိုဖိနှိပ်ချိုးဖောက်ခံရခြင်းမရှိဘဲအပြည့်အဝခံစားနိုင်ရေးလေးနက်ပြတ်သားတဲ့အာမခံချက်တွေရရှိသင့်ပြီးတော့မြန်မာနိုင်ငံကကလေးတငယ်တွေအတွက်အဲ့လိုမျိုးကာကွယ်ပေးမှုမျိုးမရှိကြောင်းဦးကျော်မထွန်းကထောက်ပြပါဗါး2022ခုနှစ်မတ်လအတွင်းက3နှစ်3လအရွယ်ကလေးငယ်ဟာမိခင်အဖွားဖြစ်သူသူနဲ့အတူမတ်လအတွင်းက103နှစ်ချမှတ်ခံရခြင်းစနေမှာ16ရက်ကအကြံဖတ်စစ်တပ်ကစကိုင်းတိုင်းဒေသကြီးလက်ရကုံကြီးရာဘုံတော်ကြီးကျောင်းဝင်းတွင်းမှာရှိတဲ့စာတင်ကျောင်းကိုစစ်တပ်ကဘုံကျဲခဲ့ရာကလေးငယ်ကျောင်းသားတွေတိတ်ဆုံးခဲ့ရပြီးအလောင်းတွေပြတ်မရတဲ့အပြင်ဆရာမတွေနဲ့ကလေးငယ်တချို့ဒဏ်ရာတွေနဲ့ဖမ်းဆီးခံရတယ်လို့ဦးကျော်မထွန်းကပြောပါတယ်။အဲ့ဒီဖြစ်စဉ်ဒီမှာ UN အနေနဲ့ဘယ်လိုမျိုးဆောင်ရွက်ချက်ကိုမှမပြုလုပ်ခဲ့ဘဲတိတ်ဆိတ်နေနိုင်တာကိုမေးခွန်းထုတ်လို့တယ်လို့တမကြီးကဆိုပါတယ်ပြီးခဲ့တဲ့ရပောင်600ကျော်အတွင်းနိုင်ငံတကာအတိုက်အဝန်းစီကရန်ဖန်ရန်ခါထွက်ပေါ်လာတဲ့တချို့မိကွန်းတွေရှုတ်ချမှုတွေနဲ့တောင်းဆိုမှုတွေရှိခဲ့ပေမဲ့အချမ်းဖတ်စစ်တပ်အနေနဲ့ပြစ်မှုကင်းလွတ်ခွင့်အခွင့်အရေးကိုရရှိခံစားလျက်ရှိတယ်လို့ဦးကျော်မထွန်းကပြောပါတယ်နိုင်ငံတကာအနေနဲ့အချမ်းဖတ်စစ်တပ်အပေါ်အရေးယူဖို့နှောင့်နှေးနေတဲ့အချိန်တိုင်းကလေးငယ်တွေရဲ့အသက်တွေနဲ့လွတ်လပ်ခွင့်တွေပေးဆက်နေရကြောင်းကိုသတိပေးလိုတယ်လို့ဦးကျော်မထွန်းကပြောပါတယ်ခင်ဗျဆက်လက်ပြီးရခိုင်ပြည်နယ်မောင်တော်မြို့နယ်ကစစ်ကောင်စီလက်အောက်ခံနေကြဆောင်လေးရစခန်းသိမ်းတိုက်ပွဲမှာရခိုင်တတော် A တပ်ဖွဲ့ဝင်တယောက်ကြာဆုံးခဲ့ရတယ်လို့ AA ကအောက်တိုဘာ10ရက်ညပိုင်းမှာထုတ်ပြန်ပါတယ်နေကြဆောင်ရဲတွေအပြင်စစ်ကောင်စီတပ်ဖွဲ့ဝင်တွေပါပူးတွဲနေထိုင်ကြတဲ့ထိုလေးရစခန်းကိုရခိုင်တတော် AA ကအောက်တိုဘာ10ရက်မနက်4နာရီမှာဝင်ရောက်တိုက်ခိုက်ခဲ့ပြီးစခန်းကိုသိမ်းယူနိုင်ခဲ့ကြောင်းအေအေကထုတ်ပြန်ထားပါရယ်စစ်ကောင်စီတပ်ဟာကြိမ်ချောင်းမှာရှိတဲ့အမောက်ခွန်နေကြားဆောင်စခန်းကလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့ပေမဲ့လည်းတနားရီကြာထိုးစစ်ဆင်တိုက်ခိုက်မှုအပြီးမှာတော့စခန်းကိုသိမ်းယူနိုင်ခဲ့တာဖြစ်တယ်လို့အေအေကပြောပါရယ်ရခိုင်တတော်အေတပ်ဖွဲ့ဝင်တယောက်ကြာဆုံးခဲ့ရတဲ့အဆိုပါလေးရစခန်းသိမ်းတိုက်ပွဲဟာအချိန်တိုအတွင်းအထူးအခိုက်အနည်းဆုံးနဲ့သိမ်းဆည်းရမိတဲ့စခန်းသိမ်းတိုက်ပွဲဖြစ်ကြောင်းလည်းအေအေကဆိုပါတယ်စခန်းသိမ်းတိုက်ပွဲအပြီးစစ်ကောင်စီဘက်ကလေးချောင်းတိုက်ခိုက်မှုတွေကိုလည်းပြုလုပ်ခဲ့ကြောင်းဒေသခံတွေကပြောပါတယ်အဆိုပါလေးရစခန်းသိမ်းတိုက်ပွဲမှာစစ်ကောင်စီတပ်ဖွဲ့ဝင်တချို့သေဆုံးပြီး3ယောက်ကိုအရှင်ဖမ်းမိသလိုလက်နက်ခဲယံနဲ့စစ်အုံဆောင်ပစ္စည်းတွေကိုသိမ်းဆည်းရမိခဲ့ကြောင်းရခိုင်တတော်အေအေကပုံနဲ့တကွထုတ်ပြန်ထားပါတယ်ရခိုင်တတော်အေအေနဲ့အာဏာသိမ်းစစ်ကောင်စီတပ်တို့အကြားအခုနှစ်စာမိုင်းကစတင်ကတကြောပြန်တိုက်ပွဲတွေဖြစ်ပွားနေပြီးမောင်တော်မျိုးနယ်ကစစ်ကောင်စီတပ်စခန်းတချို့ကိုအေအေကသိမ်းပိုက်ထားပါဗျ။အဲ့လိုမျိုးတကြောပြန်တိုက်ပွဲတွေပြင်းထန်နေချိန်ရှေ့တန်းစစ်မျက်နှာပြင်မှာရှိတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေအနေနဲ့တပ်ကိုစွန့်ခွာလိုတဲ့ဆိုရင်ဆက်သွယ်အလင်းဝင်ရောက်နိုင်ကြောင်းရခိုင်တတော်အေအေကမကြသေးမီကလည်းပြောကြားထားပါဗျခင်ဗျ။ဆက်လက်ပြီးရောနယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF ထိန်းချုပ်ရာဒေသမှာအော်တိုဘာ9ရက်ကသတင်းကျပွဲတော်ပြုလုပ်ခဲ့ကြပါတယ်
အချာဖတ်ဖတ်စစ်ဆရာနာရှင်စန့်ကျင်ရေးရင်းမပင်အရှိချမ်းစီမီတပိတ်ဟာအောက်တိုဘာ10ရက်နေ့မှာလဲဆက်လက်ဆန္ဒပြခဲ့ကြပါတယ်။နာရှင်ကြဆုံးရေးဒေါ်ရေးဒေါ်ရေးဆရာနာရှင်ကြဆုံးရေးဒေါ်ရေးဒေါ်ရေးမျိုးရညီရေးအစိုးရဒေါ်စရာဒေါ်စရာတပိတ်တပိတ်မာမာတပိတ်တပိတ်မာမာဆန္ဒဆန္ဒကြကြဆန္ဒဆန္ဒကြကြအရေးရဖို့အားရမီအားရမီအားဖို့အားရမီအရေးရဖို့အားရမီမြစီမားရဲ့တဲ့ရင်အစီအစဉ်ကိုဒီမှာခဏရနာကျင်ပါတယ်ကြည့်ရှုကြကြတဲ့မိဘပြည်သူသူချင်းစီကိုကျေးဇူးအထူးပဲတင်ရှိပါတယ်ကျွန်တော်တို့တဲ့ရင်နဲ့တူတူပြန်ဆောင်ကြပါဦးမယ်